มิงลาวาเช่นอีที่ตั้งยามาโกมันดีกว่ามักเกี่ยงจับเชื่อไปบางอย่างคุณยิ่งสั่งยาไปยามเลยมันตีอยู่เช่นฮักเกี่ยวเช่นฮักเกี่ยวฮักเกี่ยวเช่นฮักเกี่ยวฮักเจ้าตัวเดิมมาเองยามาลูกบ้านนี่พี่อ่ะแต่ไหนต้องคุณยิ่งสั่งยาไปบามเช่นฮักเกี่ยวเช่นฮักมิงลาวายามาเนี่ยมักเกี่ยงจับว่าอีที่ตั้งยามาโกมันดีอีสกูมาแกสต์มาซาเป้เนี่ยตามวิญญาณสั่งยาในยามเชื่อไปเช่นอคุณล่ะสิยามาเปียวเมื่อเจ้าหน้าลีกาโรแกสต์มาซาเป้လုံငန်းတစ်ခုမှာကက်စတမာဆာဖစ်ကအရှမ်းအရေးကြီးရဲ့အပိုင်းကဏ္ဍကနေပြီးတော့ပါဝင်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ပေါ့နော်ကက်စတမာရှိမှဒီလုပ်ငန်းကြီးကကောင်းကောင်းမွန်မွန်နဲ့ရေရှည်လဲပတ်နိုင်မှာဖြစ်ပါတယ်။အဲ့ဒီတော့ကက်စတမာဆာဖစ်ဆိုတာကတကယ်အရေးကြီးရဲ့အပိုင်းကဏ္ဍကပါဝင်တာပါ။ကက်စတမာတွေနဲ့တွေ့ဆုံတကားပြောရတဲ့အခါမှာကက်စတမာရဲ့ဘက်ကဘလောက်ပဲအော်နေပါစေဘလောက်ပဲဒေါသထွက်နေပါစေကိုယ့်ရဲ့ဘက်ကအမြဲတမ်းပြုံးပြုံးရွှေရွှေလေးနဲ့ကက်စတမာကိုထိတ်ကျင်တတ်မှုရရဲ့အစီတကားပြောပြီးတော့ရင်ရင်ကျေးကျေးနဲ့ပြောဆိုဆက်ဆံရမှာဖြစ်ပါရဲ့ရှင်။လုပ်ငန်းတိုင်းမှာပေါ့နော်။ကင်ဆယ်စားရဲ့စောင့်ပုတ်ကလေးတစ်ခုရှိပါရဲ့။အဲ့ဒါကဘာလဲဆိုလို့ရှင် Customer Orange Rice ဆိုရဲ့စောင့်ပုတ်ကလေးဖြစ်ပါရဲ့။အဲ့ဒီစောင့်ပုတ်ကလေးကကြတော့ Customer ကအမြဲတမ်းသူတို့ဘက်ကအမြဲတမ်းမှန်ကန်ပါရဲ့ဆိုရဲ့အကြောင်းပြချက်ကလေးပေါ့နော်။သူတို့ဘက်ကမှားနေရဲ့ဆိုလို့ရှင်နော်။ကိုယ့်ဘက်ကနေပြီးတော့သူတို့မှန်နေဆိုရဲ့ပုံစံမျိုးလေးနဲ့တကယ်ကိုရင်ရင်ကျေးကျေးကောင်းကောင်းမွန်မွန်နဲ့ဖြည့်ရှင်းပေးရမှာဖြစ်ပါရဲ့ရှင်။အဲ့ဒါမှ Customer ရဲ့စိတ်ကျေနပ်မှုရရှိပြီးတော့ကိုယ့်ရဲ့ product ကိုအမြဲတမ်းဝယ်ယူသုံးဆမှာဖြစ်ပါရဲ့။ဟုတ်ကဲ့ customer တွေမှာဆိုလို့ရှိရင်လည်း customer နဲ့ client တွေဆိုပြီးတော့နှစ်မျိုးပိုင်းခြားထားပါသေးရဲ့ customer ဆိုတာကကြတော့ကိုယ့်ရဲ့ product ကိုအမြဲမဝယ်ယူရသေးရဲ့ပေါ့နော်မတုံ့ဆွဲရသေးရဲ့သူတွေဖြစ်ပြီးတော့ client ဆိုတာကလည်းကိုယ့်ရဲ့ product ကိုကြတော့လုံးဝကိုဝယ်ယူတုံ့ဆွဲပြီးသားသူတွေဖြစ်ပါရဲ့နှစ်ခုလုံးနှစ်မျိုးလုံးကအရေးကြီးတဲ့အပိုင်းတန်ကားကနေပါဝင်လာတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကိုယ့်ရဲ့ product ကိုဝယ်ယူတုံ့ဆွဲနေတဲ့သူတွေကလည်းနောက်ပိုင်းကိုယ့်ရဲ့ product ကိုဝယ်ယူအောင်ထပ်ပြီးတော့ဝယ်ယူတုံ့ဆွဲကြင်အောင်လို့ကိုယ့်ရဲ့ဘက်ကအမြဲအဲ့ဒါသူတို့ကိုဟိုရေးကြည့်ရပေါ့နော်သူတို့ကိုအမြဲတမ်းကွန်တက်လုပ်ပြီးဆက်သွယ်ပေးနေရမှာပါကိုယ့်ရဲ့ customer ဆိုလို့ရှိရင်ကိုယ့်ရဲ့ product ကိုမဝယ်ရသေးတဲ့သူတွေအနေနဲ့လေကိုယ့်ရဲ့ product ကိုဝယ်ခြင်းလာအောင်ဘယ်လိုမျိုးလုပ်ပေးရမလဲဘယ်လိုမျိုးဆောင်ရွက်ပေးရမလဲဆိုတာကိုကောင်းကောင်းမွန်မွန်နဲ့ဖြည့်ရှင်းပြီးတော့လုပ်ဆောင်တာမှဖြစ်ပါရဲ့ရှင်ဟုတ်ကဲ့ customer နဲ့တကားပြောတဲ့အခါမှာအရင်အရေးကြီးတဲ့အပိုင်းတန်တာတွေရှိပါရဲ့အဲ့ဒါကကြတော့ eye contact ဖြစ်တဲ့မျက်လုံးအကြည့်ပါပြီးတော့ body language ဖြစ်တဲ့ကိုယ်ဟန်အမူအရာနဲ့တကားပြောရဲ့တုံးပေါ့နော်ကိုယ့်ရဲ့ဘက်ကသူ့ဘက်ကသွားသားထွက်နေတော့ကိုယ့်ရဲ့ဘက်ကလုံးဝတုံးကိုငြိမ်ငြိမ်လေးနဲ့ဟုတ်ကဲ့ပါဆိုပြီးတော့တကားပြောဆိုရမှာဖြစ်ပါရဲ့ရှင်အဲ့ဒါမှ customer ရဲ့စိတ်ကျေနပ်မှုရမှာပါ eye contact ကလည်းအရင်အရေးကြီးပါတယ် customer ရဲ့တကားပြောရဲ့ချိန်မှာကိုယ်ကသူ့ရဲ့မျက်လုံးကိုမကြည့်ပဲမျက်လုံးလွှဲနေရပါလေဆိုလို့ရှိရင်လည်း customer ရဲ့ဘက်ကစိတ်ကျေနပ်မှုရမှာမဟုတ်ပါဘူး body language အနေနဲ့လည်းကိုယ်ကအခြားလှုပ်ရှင်တာတွေလှုပ်ပြီး customer နဲ့တကားပြောနေလို့မရပါဘူး customer ကိုကြည့်ပြီးတော့ပဲကိုယ်က customer ရဲ့လဟန်မူဟန်ရှီဟန်နေအကုန်လုံးကိုကိုယ့်ရဲ့ဘက်ကနေအကောင်းဆုံးထောင်ရွက်ပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့တကယ်လို့ customer service လောက်ဆောင်မဲ့မောင်ရညီမလေးအနေနဲ့ပေါ့နော်။အရန်ကိုအရေးကြီးတာကကြတော့အသုံးဖူပေးပဲဖြစ်ပါတယ်။ customer service ကကိုယ့်ရဲ့ဘလောက်ပဲစိတ်တူနေစိတ်တူနေကိုယ့်ရဲ့အိမ်မှာဘလောက်ပဲပြဿနာရှိနေပေါ့နော်။ customer နဲ့တွေ့ရခါမှာတော့တကယ်ကိုပြုံးပြုံးရွှေရွှေလေးနဲ့တကယ်ကိုဟိုလေးလေးသားသားလေးနဲ့ပြောဆိုဆက်ဆံရမှာဖြစ်ပါတယ်။အတူချုံးနေနဲ့ပြောရမယ်ဆိုရင် customer service ကိုလောက်ကင်မဲ့သူတွေအနေနဲ့ကတော့စိတ်ရှည်တိခံပြီးတော့အရန်ကိုပြုံးပြုံးရွှေရွှေလေးနဲ့ပြောဆိုဆက်ဆံရမှာဖြစ်ပါရဲ့ရှင်။မင်္ဂလာပါ။အမနာမည်ကတော့ခင်မဝင်းအောင်ဖြစ်ပါတယ်။အမကတော့အတက်မြန်မာ e-school software company မှာ assistant customer service ဂျာတူးနဲ့တာဝန်ထမ်းဆောင်နေတာ9နှစ်ရှိပါပြီ။အမတို့လို customer service ဘိုင်းကိုစိတ်ဝင်စားတဲ့သူတွေအနေနဲ့လိုအပ်တဲ့အရာတွေကိုအမအနေနဲ့ညွှန်ပြချင်ပါတယ် customer တွေရဲ့စုံစမ်းမေးမြန်းမှုတွေ complaint တွေကိုကောက်စွာရှင်းလင်းစွာဖြင့် customer တွေစိတ်ကျေနပ်တဲ့အထိဖြေရှင်းပေးနိုင်ရပါမယ် customer ရဲ့လိုအပ်ချက်တွေကိုလည်းမှတ်သားထားပြီး technical team ကိုပြဖို့လုပ်ပေးရပါမယ်အရေးကြီးဆုံးအချက်ကတော့ customer တွေရဲ့လိုအပ်ချက်တွေကိုအပတ်စဉ်လစဉ် follow up လုပ်ပေးရပါမယ်customer service career ကိုလုပ်ချင်တဲ့သူတွေအနေနဲ့ကလည်းဆက်တန်းအောင်ဒါမှမဟုတ်တက္ကသိုလ်တက်နေတဲ့သူတွေအနေနဲ့လည်းလုပ်ကင်နိုင်ပါတယ်ပြီးတော့သက်ဆိုင်ရာလုပ်ငန်းအတွေ့အကြုံလည်းရှိဖို့လိုအပ်ပါတယ်အရေးကြီးဆုံးကတော့ customer တွေကိုဘယ်အခြေအနေမှာမစိုးစိတ်ရှည်သီးခံနိုင်ရပါမယ်ပြီးတော့အကောင့်မြင်စိတ်ထားပြီးတော့လည်းအမြဲတမ်းချုပ်သားစွာနဲ့ customer တွေကိုစပစ်ပေးဖို့လိုအပ်ပါတယ်အခုတော့ညီမတို့ရဲ့ customer service အတွေ့အကြုံလေးကိုဝေမျှပေးရတဲ့အတွက်လည်းအလွန်မင်ဝမ်းသာကြည်နူးမိပါတယ်။ပြီးတော့ညီမတို့ရဲ့ DVD လေးကိုလည်းဖိတ်ပါဝင်သားစွာနားထောင်ပေးရတဲ့သူတွေအတွက်ကိုလည်းစိတ်ဆုတောင်းပါတယ်ရှင်။